ရခိုင်ပြည်နယ်အကြမ်းဖက်တိုက်ခိုက်ခံရမှုဖြစ်စဉ်ကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ပြီးတဲ့နောက်တရားမဝင်ပြန်လည်ဝင်ရောက်လာတဲ့ဘင်္ဂလီလေးဦးကိုမောင်တော်မြို့နယ်ငခုရတောင်ရွာမှာဖမ်းမိခဲ့တယ်လို့ပြည်ထောင်ဝင်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါဗျ။ဖြစ်စဉ်မှာနိုဝင်ဘာလ23ရက်နေ့နနက် 8:00 ခွဲကနေမိုးလယ် 9:00 အထိမောင်တော်မြို့နယ်ငခုရဘင်္ဂလီတောင်ရွာအမကခွဲမှာသက်ဆိုင်ရာတာဝန်ရှိသူတွေကမြေပြင်လူဦးရေစစ်ဆေးတာကိုဆောင်ရွက်ခဲ့စဉ်ရခိုင်အကြမ်းဖက်ဖြစ်စဉ်ကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံကိုတရားမဝင်သွားရောက်ပြီးပြန်လည်ဝင်ရောက်လာတဲ့ဘင်္ဂလီလေးဦးကိုဖမ်းမိခဲ့တာဖြစ်ပါတယ်။ဒီလိုဖမ်းဆီးရမိခဲ့တဲ့နူမာမတ်ဆိုသူအပါအဝင်လေးဦးကိုငခုရနယ်မြေရဲစခန်းကပါ89မြင်းဆောင်2019လာဝကပုံမှ73နဲ့အမှုဖွင့်စစ်ဆေးလျက်ရှိရလို့သိရပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လ25ရက်နေ့ကရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်ဒေသကို ARSA အကြမ်းဖက်သမားတွေရဲ့အကြမ်းဖက်တိုက်ခိုက်မှုဖြစ်စဉ်ကြောင့်ရခိုင်တိုင်းရင်းသားတွေအပါအဝင်ဌာနေတိုင်းရင်းသားမျိုးနွယ်စုတွေအိုးအိမ်ဆုံးခွာထွက်ပြေးခဲ့ကြရပါတယ်။ဒါ့အပြင်အဲ့ဒီအကြမ်းဖက်မှုဖြစ်စဉ်ကြောင့်ရခိုင်မြောက်ပိုင်းဒေသမှာရှိတဲ့ဘင်္ဂလီတွေဟာလည်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့တယ်လို့သတင်းဖော်ပြမှုတွေအရသိရပါတယ်။မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့အကြားရခိုင်ပြည်နယ်ကနေနေရက်ဆွန့်ခွာသွားသူတွေနဲ့ဆက်လင်းပြီးဆောင်ရွက်မဲ့အစီအစဉ်ကိုနိုင်ငံတော်အတိုင်ပင်ခံရုံးဝင်ကြီးနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသားဝင်ကြီးတို့ဟာနိုဝင်ဘာလ23ရက်နေ့ကလက်မှတ်ရေးထိုးခဲ့ပါတယ်။ရခိုင်ပြည်နယ်ကနေရက်ဆွန့်ခွာသွားသူတွေနဲ့ဆက်လင်းပြီးဆောင်ရွက်မဲ့အစီအစဉ်ဟာ1992ခုနှစ်ကပြည်ထောင်စုမြန်မာနိုင်ငံအစိုးရနဲ့ဘင်္ဂလားဒေ့ရှ်ပြည်သူ့သမ္မတနိုင်ငံအစိုးရတို့အကြားနိုင်ငံသားဝင်ကြီးအစစ်မှလက်မှတ်ရေးထိုးခဲ့တဲ့ပူးရဲကြေညာချက်ကိုအခြေခံပြီးရေးဆွဲထားကရခိုင်ပြည်နယ်ကနေရက်ဆွန့်ခွာသွားသူတွေကိုစနစ်တကျစီစဉ်လက်ခံရမှာလိုင်းနာဆောင်ရွက်ရမယ်အထွေထွေမူပေါင်းတွေနဲ့မူဝါဒရေးရအစီအမံတွေပါရှိရလို့သိရပါဗျ။